ဒီ Paris Mew တိုက်ခိုက်မှုနဲ့ဆိုင်ခဲ့တဲ့ data နောက်ဆက်တွဲသတင်းအကြောင်းအရာပါနော်။ဒီ Paris Mew ရဲ့ဒီတိုက်ခိုက်မှုမှာအဓိကပေါ့နော်မတင်ကားတဲ့သူက Belgium အချင်းထောင်လေးကထောင်သား2ဦးထံကိုဖုံးဆက်ခဲ့တယ်ဆိုတော့သတင်းအကြောင်းအရာပါ။ဒီမှာဒီပြင်သစ်နိုင်ငံ Paris Mew ကဒီအခြားဖက်တိုက်ခိုက်မှုတွေမှာပေါ့နော်အဓိကမတင်ကားသူ တူဖြစ်တဲ့ဒီ Sala Abdesland ဗောတူနိနေရတော့ဒီတိုက်ခိုက်မှုတွေအပြီးမှာဆိုရင်ဒီ Belgian ရဲ့ဒီနာမအချင်းထောင်တဲ့ကအကြီးသားတူထံကိုဖုံးခေါ်ဆူခဲ့တယ်ဆိုပြီးတော့ဒီ cell phone စုံစမ်းမှုတွေကပေါ်ပြလိုက်ပါတယ်လက်ရှိမှာဆိုလို့ရှိရင်တော့ဒီ Abdesland ਆ ဆိုလို့ရှိရင်ဒါအလို့ရှိနေသူအလို့ရှိနေသူတူဖြစ်နေနိုင်မှာလည်းပဲထွေပြေးလွတ်မြောက်နေဒုံပဲဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်ဒီ Abdesland ဖုန်းဆက်ခဲ့တဲ့အကြီးသားကတော့ပုံမှန်ဥပဒေချိုးဖောက်မှုပြစ်ချက်နဲ့ထောင်ချနေသူဖြစ်ပြီးတော့အစောင့်ကြည့်ခံထားရတဲ့ အစွန်ရောက်သူစီးရင်မာတော့ပာဝင်ခြင်းမရှိရဘူးလည်းဖြစ်ပါတယ်။ဒါဝိမဲ့ဒီအကျင်းသားဟာထောင်တွင်းမှာဆဲလ်ဖုန်းကိုတရားမဝင်ပိုင်ဆိုင်နေသူလည်းဖြစ်ပါတယ်။ Belgian အာဏာပိုင်တွေကစောင့်ကြည့်ခံနေရတဲ့မသိငါသူ Adam Sloan ကတော့ထောင်ကျနေတဲ့အကျင်းသားကိုနှစ်ကြိမ်တိုင်တိုင်လာရောက်တွေ့ထားတယ်လို့လည်းစုံစမ်းစစ်ဆေးမှုတွေကနေသိဖော်ပြထားတာကိုလည်းသိရပါတယ်။ ဒါဆိုရင်သူရဲ့ဒါပသက်မှုကပေါ့နော်ဘယ်လိုမို့ရှိမလဲဆိုတော့လည်းပဲဒါစေဝင်စားစရာလည်းနော်အဓိကဒီတန်ရရှိတဲ့သူနဲ့ထောင်ထဲမှာရှိနေတဲ့သူသူတို့နှုတ်ကဒါဖုန်းဆက်သွယ်မှုကြီးပြုတ်တဲ့အခြေအနေပေါ့နော်ဟုတ်တယ်ဒါပြီးခဲ့တဲ့ဒီနွေမလာ73ရဲ့နေ့တုန်းကဖြစ်ပွားခဲ့တဲ့ဒီ Paris တိုက်ခိုက်မှုပေါ့ဒါလည်းအလုံးလည်းပဲဒီမှတ်မြုံမယ်ထင်ပါတယ်တကယ်ကိုပဲစိတ်မကောင်းစရာဖြစ်ရတဲ့တစ်ခုပါပဲပေါ့နော်ဒီတိုက်ခိုက်မှုကြောင့်ဆိုရင်လည်းပဲလာလူပေါင်းအနည်းရော1030ကျော်တေဆုံးခဲ့တယ်ဒီတိုက်ခိုက်မှုမှာဆိုလို့ရှိရင်တိုက်ခဲ့တဲ့သူတွေလည်းပဲတေဆုံးခဲ့ပိုင်မယ်လည်းပဲဒီ एफ ड က်စလန်ပေါ့ကျွန်တော်ကဒီတန်ရအဓိက များရှိသူတူဖြစ်တဲ့ဒီ एडलेस လန်နေเนี่ยတော့သူနေเนี่ยဒီအသက်ရှင်ကြံ့ညက်ပြီးတော့ထွက်ပြေးလွမြောက်နေဈေးလဲပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါ